Hello မင်္ဂလာပါ私ကတော့ Yukimi Channel ကတန်ပဲဖြစ်ပါတယ်ဒီ video file မှာဆိုရင်တော့ N2 Standard 2500စာအုပ်ရဲ့ Part 1ကိုမှ Unit 5ကိုအတူတူလေ့လာရမှာပဲဖြစ်ပါတယ်ဒီခန်းမှာဆိုရင်တော့ဒါပဲမို့လို့စားစရာ Ryori ဟင်းလျာဒါနဲ့သက်ဆိုင်တဲ့ဝါဒတွေကိုလေ့လာရမှာပါはい始めましょう食物စားစရာ食物アレルギー食物アレルギーစားစရာဓမ္မတေခြင်းအစာဓမ္မတေခြင်း食料ရိတ်ခါစားနဲ့ရိတ်ခါ卡基斯弟弟卡基斯树弟弟歪梅ခမင်းမိုချီကောင်းညင်းခါဘိမိုတက်ချင်းပေါင်မုံနေပြီးတော့ကိတ်မုံနေအဲ့ဒါတွေကိုအထားတာကြာသွားလို့ရှိရင်မိုတက်တယ်လေအဲ့ဒီမိုကိုပြောတာပါသူကဟင်းချက်စားလို့ရတဲ့မိုကိုပြောတာမဟုတ်ဘူးเนาะခါဘိမိုတက်ချင်းスイカဖရဲသည် ice candy ရေခဲတကြလုံး ice candy ရေတိုဆူရုအေခဲစီသည်ရေတိုအေခဲခြင်းရေတိုရှော့ခုခင်အေခံထားတော့အေခဲထားတော့စားဂျီဆူီဆူရုကိုယ်တိုင်ချက်ပြုတ်သည်ဂျီဆူီမိမိကိုယ်တိုင်ချက်ပြုတ်ခြင်းမာနာဣတစင်နီတော့အိုးစာကြည့်ဇွန်ကြီးသမင်းစားစွန်းကိုပြောတာခိုစားကြည့်လက်ဖက်ရည်စွန်းအသေးဥစဝပကံခွက်ရောက်သူ့မှာနောက်ထပ်အထိပ္ပယ်အနေနဲ့ညံစွမ်းဆိုတဲ့အထိပ္ပယ်လည်းရှိပါတယ်ဒွန်ဘူရီပကံလုံးစတိုရိုပိုက်ကိုပြောတာဥပမာဖြောရည်တောက်ရင်သုံးတဲ့ပိုက်တန်ဟုတ်ပြီနော်ပြီးတော့ကောက်ရိုးလေးရပါတယ်စတိုရိုကောက်ရိုးလေးရတယ်ပိုက်ဆိုလေးရတယ်ခွန်ဒါတဲ့မန်နူအိုခါဝါရီစုဒနောက်ထပ်ယူသည်နောက်ထပ်ဖြည့်သည်အိုခါဝါရီနောက်ထပ်ယူခြင်းထပ်ဖြည့်ခြင်းဟိုက်အခုတူလေ့လာခဲ့တာကတော့အခန်း9ရဲ့ခေါ်ဤတွေအတူတူလေ့လာခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့ဒီအခန်းကနေတဲ့အတွက်ကြောင့်မို့လို့အခန်း6ကိုလည်းပဲဆက်ပြီးတော့မှသွားလိုက်ကြရအောင်နော်အခန်း6မှာတော့ခါကုအိမ်တောင်ပရိဘောကခတ်တန်အိမ်သုံးလျှက်စစ်ပစ္စည်းခတ်တေယောဟင်ကတော့အိမ်သုံးပစ္စည်းတွေကိုပြောတာပါဟိုက်ဒါရင်းနဲ့သက်ဆိုင်တဲ့ဝါဒတွေကိုအတူတူလေ့လာရမှာပဲဖြစ်ပါတယ်အဲဆိုရင်စလိုက်ကြရအောင်ဟီကီဒါရှိအန်ဇွဲတန်းစုအဝိဘီယိုဇာဘူဒွန်ထိုင်ဘုံထိုင်ကင် thank you မီလိုခေခိုတိုမိချာဒမ်ဘူလေနွေးပေးချက်ဆိုအပူပေးချက်ကိုပြောတာဟီတာ mission ကအချုပ်ဆက်ကိုပြောတာနော်သူ့ထဲမှာမားနေတာပါအချုပ်ဆက် mission အချုပ်ဆက်ဆက်ခေါ sweet hanky ထမင်းပေါင်းအိုဂေါ်မီဘုခုရိုအမိုက်အိတ်နောက်ထပ်အခန်းကုံကိုလည်းဆက်သွားပါမယ်ဒီခန်းမှာဆိုရင်တော့မိုင်းနီချီနိုစေကစနေ့စဉ်နေထိုင်မှုဘဝအကြောင်းကိုဝါဒတွေအတူတူကြည့်ရမှာပေါ့ဟဲ့ဟာကြီးမဲမရှို့ခီရှိုစုဒအေယာထာတီခီရှို
အိယာထားခြင်းရှုရှင်းစုရှုရှင်းစုရှုရှင်းစုအိယာဝင်သည်ရှုရှင်းရှုရှင်းရှုရှင်းအိယာဝင်ခြင်းနေဘိုးစုနေဘိုးစုနေဘိုးစုအိယာထားနောက်ကြသည်အိတ်လွန်သည်နေဘိုးနေဘိုးနေဘိုးအိတ်လွန်ခြင်းအိယာထားနောက်ကြခြင်းဟာမီဂါခိဟာမီဂါခိဟာမီဂါခိသွားတိုက်ခြင်းချောကန်ချောကန်ချောကန်မနက်ပိုင်းတို့သတင်းစာယူကန်ယူကန်ယူကန်ညနေခင်းထုတ်သတင်းစာခါမီအိုတိုကာစုခါမီအိုတိုကာစုခါမီအိုတိုကာစုခေါင်းဖီးသည်သပင်ရှင်းသည်ခိုးဆွိခိုးဆွိခိုးဆွိရေမွေးဒေခါကဲစုဒေခါကဲစုဒေခါကဲစုအပြင်သွားသည်ရင်ကြီးတဲ့အသုံးနေနဲ့ဆိုရင်တော့အိုဒေခါကဲစုအိုဒေခါကဲစုအိုဒေခါကဲစုအပြင်သွားသည်ရေဂျီဘခုရိုရေဂျီဘခုရိုရေဂျီဘခုရိုဈေးဝယ်ကျွတ်အိတ်စူကြီးစုစူကြီးစုစူကြီးစုချက်ပြုတ်သည်အရိုင်းမွန်နိုအရိုင်းမွန်နိုအရိုင်းမွန်နိုစေးစရာစေးကြောစရာနာမခေါ်မိနာမခေါ်မိနာမခေါ်မိအမိုက်အစိုးအမိုက်အစိမ်းခုစုခုစုခုစုအစအနအပိုင်းအစအမိုက်ခမီခုစုခမီခုစုခမီခုစုစကူအမိုက်ဟာခုဟာခုဟာခုတပြက်စီလဲသည်ခတစုခုခတစုခုခတစုခုရှင်းလင်းသိမ့်ဆဲသည်အပိတတိခတစုခုရှင်းလင်းသိမ့်ဆဲသည်အပိတတိဟေယကခတစုခုအဲဆိုရင်တော့အခန်းကရှင်းလင်းသည်လို့ဖြစ်နေတာပါဟေယကခတစုခုအခန်းကရှင်းလင်းသည်ဟေယကခတစုခုအခန်းကရှင်းလင်းသည်အဲ့တော့ခတစုခုမှာဆိုရင်အတိတ်တွေက3မျိုးလောက်ရှိမယ်နော်သိမ့်ဆဲသည်ရှင်းလင်းသည်အပိတတိနောက်တစ်ခုဟီရုနေစုရုဟီရုနေစုရုဟီရုနေစုရုနေခင်ခဏအိတ်သည်နေလေတရေတမောအိတ်သည်ဟီရုနေဟီရုနေဟီရုနေနေခင်ခဏအိတ်ချင်းကျူဆိုခုစုရုကျူဆိုခုစုရုကျူဆိုခုစုရုအနာယူသည်ကျူဆိုခုကျူဆိုခုကျူဆိုခုအနာယူခြင်းကျူယောစုရုကျူယောစုရုကျူယောစုရုအနာယူသည်ကျူရောကျူရောကျူရောအနာယူခြင်းနွန်ဘီရီစုရုနွန်ဘီရီစုရုနွန်ဘီရီစုရုစိန်ပြေနှပြေနာနာနေနေအေးအေးဆေးဆေးယောကယောကယောကအလက်ချင်းယောကနောစုခောရှိခတယောကနောစုခောရှိခတယောကနောစုခောရှိခတအလက်ချင်းကိုအသုံးပြုဖို့နိကနိကနိကနေ့စဉ်လူရိုးလှုပ်စဉ်ဟိုက်ဒါဖြစ်ရင်တော့အခုဝါတာရှိတို့တွေအတူတူအခန်း9 6ခွန်3ခန်းစလုံးကိုလေ့လာလို့ပြီးသွားပါပြီအလုံးမဲ့စာတွေကိုနားထောင်လို့အဆင်ပြေမယ်လို့ထင်ပါတယ်はいお疲れ様でしたまたね